ိမ်တအိမ်မှာအိမ်တော်ဦးကြီးကလူကြီးကအသက်ကြီးတဲ့လူတွေကဒေါသတွေလှိမ့်ထွက်နေအိမ်အောက်မှာရှိတဲ့လက်အောက်ငယ်သားတွေနေရတာကောင်းသေးလားမကောင်းတော့ဘာဖြစ်သွားလဲဓာတ်ကအရှိန်ကကူးသွားတာအဲ့တော့အိမ်တအိမ်မှာတယောက်ယောက်ကအကုသိုလ်အကြီးအကျယ်ဖြစ်ပြီးစိတ်တွေညစ်နေပြီဆိုရင်ကျန်တဲ့မိသားစုဘာဖြစ်တော့အကုန်လုံးအရှိန်ဟတ်တယ်ဒါကြောင့်တယောက်မကောင်းရင်ကျန်တဲ့လူတွေမကောင်းဖို့အလားအလာတွေအများကြီးရှိနေတယ်ဘုရားကတော့ဒီမှာအတိအလင်းပြောထားတာနော်လောဘဒေါသမောဟဖြစ်လာလို့ရှိရင်ကိုယ့်ကိုယ်ကိုပူလောင်စေတယ်သူတစ်ပါးကိုပူလောင်စေတယ်ဟုတ်တယ်သူတစ်ပါးကိုပူအောင်လုပ်တဲ့လူတွေမှန်သည်မြသည်သူတို့ကိုသူတို့ပူအောင်လုပ်ရတာအားမရသေးလို့သူများကိုလိုက်ပြီးတော့ပူအောင်လိုက်လုပ်နေတာတချို့ကတိတ်တော့ရည်ရွယ်တော့မရည်ရွယ်ပါဘူးမရည်ရွယ်ပဲမဲ့အဲ့ဒါလို့ဖြစ်နေတာပဲနော်ဒီအချက်ကလေးကိုနားလဲအင်မတန်နားလဲစေချင်ပါလေနော်ကိုယ့်ကိုယ်ကိုကောင်းအောင်မနေတတ်တာနဲ့တပြိုင်တည်းတည်းသူများကိုနှိပ်စက်ပြီးသားဖြစ်သွားတယ်နော်အဲ့တော့သူများကြောင့်ကိုဆင်းရဲတဲ့အခါလဲအဲ့ဒီအတိုင်းပဲအဲ့ဒီလူသူတာဝန်သူမယူနိုင်လို့ကိုဆင်းရဲသွားတာကိုလည်းပဲကိုတာဝန်ကိုကိုယ့်ကိုအေးအေးချမ်းချမ်းမနေနိုင်လိုက်တာနဲ့တပြိုင်တည်းကိုနဲ့နီးစပ်ရသည်ဘာဖြစ်သွားတော့ဆင်းရဲသွားတယ်ပင်ပန်းသွားတယ်ဒါကြောင့်ကိုယ့်ကိုယ်ကိုကောင်းအောင်နေရတာအင်မတန်ကောင်းတယ်ပထမကိုလည်းပဲငြိမ်ချမ်းတယ်နောက်ကိုယ့်ကိုမြင်ရတဲ့လူတွေလည်းငြိမ်ချမ်းတယ်ကိုယ့်အတန်ကြားရတဲ့လူချမ်းသာတယ်ကိုယ့်ကိုမြင်ရတဲ့အမှုရာကိုကြည့်ရတဲ့လူတွေလည်းချမ်းသာတယ်ဒါကြောင့်မြတ်စွာဘုရားကဗျောင်းမြန်ပြန်ပြီးတော့လောဘဒေါသမောဟချုပ်ငိမ့်စွာနေရတဲ့ပုံကိုယ်တွေတနည်းအားဖြင့်အလောဘအဒေါသအမောဟဖြစ်အောင်လုပ်နေတဲ့ပုံကိုယ်တွေကြတော့သူတို့ကိုသူတို့လည်းအေးချမ်းစေတယ်တဲ့သူတမားကိုလည်းအေးချမ်းစေတယ်တဲ့ဒါနောက်ဆုံးစုထောင်းလေးကိုဦးဇင်းကလေးလေးနက်နက်အကျဲ့ချက်ပြနေတာနော်ကိုယ့်အကိုကောင်းအောင်နေရင်သူများကိုကောင်းအောင်လုပ်ပြီးသားဖြစ်တယ်ကိုယ့်ကိုယ်ကိုကောင်းအောင်မနေတတ်သေးသမျှသူများကိုကောင်းအောင်လုပ်လို့မရပါဘူးဒါကိုသဘောပေါက်စေချင်တာဟုတ်လားဒါကြောင့်ငါကြောင့်တတ္တဝါတွေမဆင်းရဲပါစေနဲ့ဆိုတဲ့ကိစ္စသည်သူ့ကိုမဆင်းရဲအောင်ဒါတိုက်သွားလို့ဖြစ်တဲ့ကိစ္စမဟုတ်ဘူးအပေါ်ရင်တော့ဖြစ်တာပေါ့ဗျာငတ်နေရင်သွားပေးလို့ရတယ်ဝိစီယာမရှိရင်ပေးလို့ရတယ်စိတ်မချမ်းသာရင်ချမ်းသာအောင်ဖေးမပြောလို့ရတယ်ဟုတ်လားဒါပေမဲ့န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 ဲ့ချမ်းသာအောင်တော့ကိုကိုတိုင်းကကောင်းသွားမှဒီလူကဩကောင်းရတာဟာအင်မတန်ကောင်းတာပဲလို့ကိုကိုအားကျလာတဲ့အစဉ်မျိုးရောက်ရင်မကောင်းဘူးလားကောင်းတယ်ဟုတ်လားဒါကြောင့်ငါဒီဟူသောအကြောင်းကြောင့်တတ္တဝါတွေမဆင်းရဲပါစေနဲ့မပင်ပန်းပါစေနဲ့ဆိုတာကိုဖြစ်ချင်တဲ့ဆိုရင်ကိုယ့်ကိုယ်ကိုအရင်ကောင်းအောင်လုပ်ပါဟုတ်လားကိုယ့်ကိုယ်ကိုအေးချမ်းအောင်ကြိုးစားပါဒါကြောင့်မြတ်စွာဘုရားကအထတံဝါပိဘိခဝေတံပတ္တမာနေနာလမေဝအပမဒေနတံပါတိတုံအထတံဝါပိမိမိရဲ့အကျိုးစီးပွားကိုအလိုရှိသောပုဂ္ဂိုလ်သည်တံပတ္တမာနိနကောင်းစွာမြုံမြင်နိုင်သောပုဂ္ဂိုလ်သည်အပမဒိနမမိမလျော်နေခြင်းကအလမေဝတင့်လှသည်သာဒီကိုကျိုးစည်းပွားအစ်စ်မှန်ကိုလိုလားတဲ့ပုဂ္ဂိုလ်ဟာမမိမလျော်နေခြင်းကတင့်နေတဲ့ဒါနဲ့တော့မထူးဆန်းသေးဘူးနော်နောက်ထပ်ထူးဆန်းတာကဘာတုံးဆိုတော့ပရထံဝါမိဘိခဝေတံပတ္တမာနိနအလမေဝအပမဒိနတံပါတိတုံရတ္ထံဝါပိသူတော်ရဲ့အကျိုးစီးပွားကိုတံပတ္တမာနိနကောင်းစွာလိုလားသောပုဂ္ဂိုလ်သည်အပမဒိနမမီမလျော်နေခြင်းကအလမေဝတင့်လှသည်သာဒီဟောသူများရဲ့အကျိုးစီးပွားကိုလိုတယ်ဆိုရင်လည်းမမီမလျော်ပဲနေရမှာပဲတဲ့ဒါကိုနားလည်ဖို့အင်မတန်အရေးကြီးတယ်နော်ကိုကြီးစီးပွားကိုလိုရင်လည်းမမီမလျော်နေသူများရဲ့အကျိုးစီးပွားကိုလိုတယ်ဆိုရင်လည်းမမီမလျော်နေနှစ်ပါးစုံတို့ရဲ့အကျိုးစီးပွားကိုလိုတဲ့ဆိုရင်လေမမေးမလျော့နေတဲ့အဲ့ဒါဦးဇင်းတို့တန်ယုတ်ပါဠိတော်မှာဒုတိယဒသဗလသုတ်တံဆိုပြီးတော့အဲ့ဒီမှာမြတ်စွာဘုရားဟောထားတယ်ဟုတ်လားအင်မတန်လေးနဲ့ပါတဲ့စဉ်းစားတွေးခေါ်တတ်တဲ့ပုံကိုယ်တွေအတွက်ရည်ရွယ်ပြီးတော့ဦးဇင်းတို့ပြောပါတယ်ဟုတ်လားကိုအကျိုးစီးပွားကိုလိုလားရင်လေမမေးနဲ့သူများအကျိုးစီးပွားကိုလိုလားတယ်ဆိုရင်လေမမေးနဲ့လောကကြီးတစ်ခုလုံးရဲ့အကျိုးစီးပွားကိုလိုလားတယ်ဆိုရင်လေမမေးနဲ့ဘာကိုမမေးရမှာလဲဒါနာတိလသမာဓိပညာဒါကိုမမေ့နဲ့နော်ပြီးရင်ခန္ဓာကိုယ်ရဲ့ဖြစ်တိုင်းဖြစ်တိုင်းသောတဘာဝတွေကိုမမေ့နဲ့ကိုယ့်ဘဝအကြောင်းကိုကိုယ်သိပြီးတော့နေနိုင်ရင်အဲ့ဒါမမေ့တာပဲမဟုတ်လားမှန်ပါပါအေးခန္ဓာကိုယ်ရဲ့သဘောပူဓာတွေအေးဓာတွေရုပ်ပိုင်းဆိုင်ရာတွေရှိတယ်နော်စိတ်ပိုင်းဆိုင်ရာတွေးတောဓာတွေစဉ်းစားဓာတွေရှိတယ်နော်ခံစားဓာတွေကောင်းဓာတွေမကောင်းဓာတွေရှိတယ်နော်ရှေ့စောဓာတွေလှုပ်ရှားဓာတွေအကုန်လုံးရှိနေတယ်ဒီခန္ဓာကိုယ်ပေါ်မှာအဲ့ဒီဖြစ်နေတဲ့သဘောတရားကိုဖြစ်နေတဲ့အတိုင်းမှန်မှန်ကန်ကန်သိနေရင်အဲ့ဒါသည်မမေ့မလျော့ခြင်းအပမာဒလို့ပြောလို့မရဘူးလားရပါတယ်ဗျာရတယ်ခုနတုန်းကဒါနကိုမမေ့တာတဲ့အဲ့ဒါကပုံမြက်တယ်သီလကိုမမေ့တာတဲ့အဲ့ဒါကပုံမြက်တယ်ဘာလဲ
ခန္ဓာကိုယ်ရဲ့အရှိသဘောကိုအရှိအတိုင်းမှန်မှန်ကန်ကန်သိနေတာတော့ပေါ့တယ်နော်ဒီကကြီးဒီမိုင်းမြားဒါကြောင့်မြတ်စွာဘုရားကကိုအကြောင်းကိုသိပါများလာလို့ရှိရင်တဖြည်းဖြည်းနဲ့ဒီလူဟာအင်မတန်မြင့်မြတ်တဲ့လူတယောက်ဖြစ်လာတယ်အင်မတန်အေးချမ်းတဲ့လူတယောက်ဖြစ်လာတယ်အေးချမ်းတဲ့လူစင်ကြယ်တဲ့လူတွေကိုမြင်ရတိုင်းမြင်ရတိုင်းပတ်ဝန်းကျင်မှာအေးချမ်းမှုတွေကူးဆက်ပြီးတော့ သူ့လူဖြစ်ခြင်းနေဆိုတာပဝင်းကျင်လူသားတွေမှာဖြစ်မသွားဘူးလားဖြစ်သွားပါပြီအေးသူတော်ကောင်းတယောက်ရဲ့တန်ဖိုးဟာအဲ့ဒါပဲเนาะသူတော်ကောင်းတယောက်ရဲ့တန်ဖိုးဆိုတာအဲ့ဒါပဲเนาะဒီကကြီးဒီမိုက်မီးယာသူကိုယ်တိုင်အေးချမ်းအောင်နေပြီးတော့လောကလူသားတွေကိုအေးချမ်းရင်စိတ်ပေါက်လာအောင်အကောင်းဆုံးဘာလုပ်ပေးတာလဲနှိုးဆွပေးတာ